Fuck me. That should be very easy one. I try here the sound no? Leader. Good morning, Henry. Can you laugh? Couldn't lie, you're good here, right? Today, Jeep go suspension time. Suspension 2.5 inch lift time. I do so now be components table. No, the spring shim, shock absorber shim, the pure geometry correction bracket it here, swivel link it here. I had you the Henry now camera now machine. Henry love you could be me. Tell her that I see you can't be my blue chili less around. Near sprint hair or when I shop absorber tapu chandere, swivel link tapu chandere. Spring will be a cool pump store. Pump store also car near the pump store extension low. I could now wear a thick pump store the matame. The mapare factory the apog when it had chair me. Long side block. 21. 21. Yeah, 21. I loosening low die or low. That pure kind of. Ooh, yeah, wrong video. You got to die. Right to the kind of dog only. Mala. Upper control, lower control. Oh my god. Sure, break up on it. You are a little bit on chunk again. Ah. The truck bar relocation breaker. The breaker go the Malavia mount tame. Also the truck bar out my at that name. Who are suspension me like that do it. Me be a tap. Tama car correction or name man on it. I try here the sound you know. To hear sound now, 130 football. In what period? This screw and looking at the a frame out, I look here now, no? Okay, because the geometry correction bracket that look be the way totally die like 2 in it. Say like 2 line it because cheap cap by her nearly to know Jine, dad and the cat at a man. Now, so not tell you yellow, being truck up and that man. Ủa bác có học kèm như thế nào? Mình chắc là mình phải báo rộng. Ai bác là
ဒီဘက်ကောင်အရင်တက်ရင်လည်းပဲလေအဲ့ဘက်ကအဲ့လိုမျိုးပြန်ဖြတ်ပြီးတက်မှာပဲတင်တယ်ငါတင်တာလေလား Oh, yeah. You're right, bro. I can see that from here. ကားမောင်းတဲ့ခါကျဒီကောင်ဒီလိုဖြစ်သွားတယ်လေအဲ့ခါကျဒီဘက်ချမ်းဒီလိုဖြစ်ဒီဘက်ချမ်းဒီလိုဖြစ်သွား အဲ့လိုဖြစ်သွားတယ် 312203. 312203. So- Okay, that's correct. ရှော့တက်တော့မှာလား Shock that on my bro. ဒီသူ့ရဲ့ part ကိုသိကြအောင်ချက်ပြန်ပြီးစစ်ကြည့်လိုက်တာသူရဲ့ဒီ code က3331220 3331220 Okay ဒီကောင်က up ပချမ်း up ပချမ်း ပေါ် Okay ဒီ suspension shock ကိုတက်မယ်နော်တက်တဲ့ခါကျတော့ဒီကောင်အပေါ်ဒီဘက်ချမ်းမှာ out ရှိတယ် Excel ကိုနည်းနည်းလေးမြင့်ရမယ်ဘာလို့လဲဆိုတော့ဒီကောင်ကတူနေလို့ဒီကြည့်ရတာအပေါ်ကကြည့်ရခက်တယ်ဆိုအပေါ်ကိုအရင်ဆုံးကြည့်ရမယ်ကြည့်ပြီးတော့မှအောက်ကိုချက်ကြမယ်နော် Okay ကျွန်တော်21တစ်ပေး 20တက်မှာဟိုအောက်ထဲမှာရောက် မရလို့ကြောက်ခိုင်းလိုက်မယ်လို့ 20လေးလည်းမဟုတ်ဘူးပဲ ဟမ် အဲ့ဒါငါဒီ trap bar နဲ့မှားတယ်20တက်ပဲဖြစ်လိမ့်မယ်ဆို trap bar 20လေးလည်းမဟုတ်ဘူး20တက်ပဲဖြစ်ပါမယ် ဒီကောင်ရှည်နော်ပိုရှည်တယ် Ah, yeah. Yeah.
left right ကမလုံးနဲ့တူပဲအကုန်လုံးအတူတူကြီးပဲ လို့ရပေါ့ ဟုတ်လား မတူပေါက်ပါတယ်နော်ကွာ ဟိုဘက်လိုက်လိုက်ရော ကတော့ short absorber တက်ပြီးသွားပြီ spring တက်ပြီးသွားပြီဒီswivel link တွေလည်းတက်ပြီးသွားပြီ track bar လည်းပဲ relocate bracket နဲ့တက်ပြီးသွားပြီဒါတွေပြန်ချက်ဖို့တော့လိုသေးတယ်အခုဒါတွေမချက်ခင်ဟို drive shaft ခေါ်တဲ့ဟိုအဲ့ဟိုအောက်ကဟောတော့နည်းနည်းအောက်ကိုနှိမ့်ပေးရမယ်ဒါမှဟိုကားရဲ့ဟိုမြင့်သွားတာနဲ့ညီးသွားအောင်ဒီကောင်ကဘုံလို့ပြောကြတာလားဒီလိုကကင်လာနေတယ် ဟိုလေအဲ့ကြောင့်ဟိုဒီကောင်လေအဲ့ကြောင့် hydraulic jack နဲ့လုပ်ပေးမယ် hydraulic jack လေးဒီဘက်ကနေပြည့်တယ်ဟုတ်တယ်ဟုတ်လေးတယ်တော်တော်လေးလေးတယ်ခဏကင်မရာချပါလက် ပြရမှာအဲ့ပေါ်လေးကိုဟိုင်းတောက်စပေစာတစ်ခါရေးယူခြင်းလား စပေးသားဘေးမှာလည်းရှိရ ဘေးမှာရှိရလား ဘေးမှာရှိရဟင်းဒီမှာပြုလို့ရှိရင်ပါပဲတင်လိုက်ရတယ်အဲ့ပေါ်လေး yeah okay ဒါကမှမှာပေါ့တာအဲ့ထိုင်မှာစပေးသားဘေးမှာရှိရတုံးပြောအဲ့ကြောင့်အဲ့နေရာတွက်လှုပ်ထားတယ်နည်းနည်းအောက်ကိုချရမယ်လေဒီဘက်အောက်ကိုချရရလို့လား hydraulic ကိုလွတ်တယ်နည်းနည်းလေးချမယ်ဆိုရင်ပြောမယ်ဒီနော်တော့တခါလေးလက်ထဲကိုထည့်ပြီးတော့ဟောမတင်နိုင်မလားဟင်းကင်မရာမကင်ရအောင်ချမ်းဖို့This should be very easy one. ကျွန်တော် try ပေးရမလား bro? Alright. Yeah, နည်းညောင်းတော့ bro. အခုဒီ drive shaft ကို spacer ခံလို့ပြီးတော့ spacer သုံးပြခံတာ suspension တို့ coin တို့လဲလိုက်တဲ့ခါကျတော့နောက်ကပို့ပြီးတော့မြင့်သွားတယ်မြင့်သွားတဲ့ခါကျတော့ဒီ drive shaft ကိုအောက်လေးကိုချပြီးတော့တက်တက်ဖြစ်သွားတယ်နှုတ်မဆိုရင်မတည့်နေမောင်းဖြစ်သွားတာအဆင်မပြေဘူးဖြစ်သွားလိမ့်မယ်
တူတူလေးတော့နောက်ဆုံးတော့ဟောလို့ဒီကမှာကိုလုံးနဲ့တက်ပြီးမှာရဒီကောင်ဖြောတော့လေဒီကောင်နည်းနည်းလေးပြောတော့တော်သေးရင်တော့အရင်တော့မစိုးဘူးတော့မကန်တော့ပါအေးပေါ့ဖြုတ်တော့တဲပြူနေတော့ပုံဆိုးတာပေါ့လေတော့ကောင်းလာဒီမှာ no save the energy bro ဟုတ်တယ်Ready? Yeah. Yeah. Oh, nggak kaget. Oh ya. Pian. Harry, I got him, Harry. Camera lấy thì ra thật. Yeah, okay. Đi mà thế được nhỉ? Ê, thế Ủa, xuôi vậy này hả? Ê, xuôi về. Yeah. Keep going. No, there, okay, there. Chúng nó rồi mình đã cố này lâu còn xả vì thì suspension của xả xuống này là những này lý này thu lao mà thì now suspension của bị đó đấy test nhà xây bài này là nhà ấy về thì chúng nó rồi mình thiên hạ bên này tuy khắc khắc cái thì bố biểu thiên hạ để trả vào đấy